တချီအမဆင်159လာလိုသူတိုင်းနိုင်နိုင်ကျူးဆိုတဲ့ဓမ္မတချီလေးကိုအတူတူကကျွေးကြပါစို့ Hallelujah.
ဒီနေ့ညနေမှာဖျားသခင်မျက်မှောက်တော်ထဲမှာကျမတို့ကိုယ်ကွယ်ချီးမွမ်းခွင့်ကိုဖျားသခင်ပေးတယ်မြန်မာနိုင်ငံအတွက်ကိုလည်းအတူတကွဆက်လက်ဆုတောင်းကြမယ်အခုချိန်မှာဖျားသခင်ပြင်ဆင်ထားတဲ့ကျမတို့ကိုသွန်သင်ခြင်းနဲ့နှုတ်ကပတ်တော်ကိုနာခံကြမှာဖြစ်တယ်ဆင်ခြင်ကြမှာဖြစ်ပါတယ်အတူတကွဆုတောင်းခြင်းနဲ့ကျမတို့အစပြုရအောင်ဖဖျားရှင်ဒီနေ့ဝင်ခါသောနှုတ်ကပတ်တော်သည်ကိုရောပြောစေလိုသောစကားဖြစ်၍ကိုရောဖျားသခင်အတန်တော်ကိုသာသမီရောက်ချင်းစီတိုင်းကြားရပြီးမှကိုရောအသက်ရှင်စေလိုသည့်အတိုင်းပြုပြင်ပြောင်းလဲ၍အသက်ရှင်နိုင်ပါမည်အကြောင်းကိုရောဖျားသခင်အလိုတော်ကိုဝန်ခံနိုင်ပါမည်အကြောင်းတပါးသောသားတော်သခင်ရှုခရစ်တော်၏နာမ၌ဆုတောင်းဆက်ကပ်အနံ့ကြပါ၏အာမင်ဒီနေ့ပြင်ဆင်လာတဲ့နှုတ်ကပတ်တော်ကတော့ရှင်ပေတရုဩဝါဒစာပထမဆောင်အခန်းကြီး4အငယ်9မှ17ဖြစ်ပါတယ်ရှင်ပေတရုဩဝါဒစာပထမဆောင်အခန်းကြီး4အငယ်9မှ17ဖြစ်ပါတယ်ခတ်သိမ်းသောအမှုရာတို့သည်အဆုံးသို့ရောက်လူသည်ဖြစ်သောကြောင့်တမာတတိရှိကြလောဆုတောင်းခြင်းအလိုငါစောင့်နေကြလောအခြားသောအမှုအရာထက်မကအချင်းချင်းအားကြီးသောချစ်ချင်းမေတ္တာရှိကြလောချစ်ချင်းမေတ္တာသည်များစွာသောအပြစ်တို့ကိုဖုံးအုပ်တတ်၏မြည်တမ်းခြင်းမရှိဘဲအချင်းချင်းဧည့်သည်ဝတ်ကိုပြုကြလောသင်တို့သည်စုကျေးဇူးတော်ကိုအသီးသီးခံရကြသည်နှင့်အညီဖျားသခင်၏အထူးထူးအပြားပြားသောကျေးဇူးတော်ဘဏ္ဍာစိုးကောင်းကဲ့သို့အချင်းချင်းဝေငှပေးကမ်းကြလောဖျားသခင်သည်အရာရာ၌ယေရှုခရစ်တော်အားဖြင့်ဘုန်းတော်ထင်ရှားစေမည်အကြောင်းဟောပြောသောသူသည်ဖျားသခင်၏ဗျာဒိတ်တော်နှင့်အညီဟောပြောစေအခြားသောအမှုကိုဆောင်ရွက်တော်သူသည်ဖျားသခင်ပေးသနာတော်မူသောအစွမ်းတတ္တိအတိုင်းဆောင်ရွက်စေထိုဖျားသခင်သည်ကဘာအဆက်ဆက်ဘုန်းအတရေအစွမ်းတတ္တိရှိတော်မူစေတည်းအာမင်ဒီနေ့ရှင်ပေတရုဩဝါဒစာပထမဆောင်မှာကျမတို့ကိုပြောတဲ့နှုတ်ကပတ်တော်ကခတ်သိမ်းသောအမှုရာတို့သည်အဆုံးသို့ရောက်လူသည်ဖြစ်သောကြောင့်တမာတတိရှိကြလောတဲ့ဒီနေ့ကျမတို့ရဲ့လောကအခြေအနေကြီးကိုကြည့်မယ်ဆိုလို့ရှိရင်နိုင်ငံတိုင်းမှာပြဿနာခက်ခဲတဲ့ဖြေရှင်းရခက်တဲ့ပြဿနာမျိုးမျိုးကိုကြုံတွေ့နေရပါတယ်စိတ်မကောင်းစရာတွေဒုက္ခဆင်းရဲတွေဘေးအန္တရာယ်တွေကတ်ဆိုးတွေမျိုးမျိုးကိုကြုံတွေ့နေရတဲ့နိုင်ငံတွေအများကြီးရှိပါတယ်ဒီနေ့သတင်းကိုကြည့်လိုက်လို့ရှင်တကယ်ပဲကဘာကြီးပြက်နေပြီလားလို့ပြောနိုင်တဲ့မေးစရာမေးခွန်းရှိတဲ့အခြေအနေဖြစ်နေတယ်ဆိုတာကိုကျမတို့အရောက်ချင်းစီတိုင်းသိကြတာဖြစ်တယ်ဒါပေမဲ့အဲ့ဒီလိုမျိုးခက်ခဲခြင်းတွေဒုက္ခအန္တရာယ်တွေဘေးဆိုးတွေကြုံတွေ့လာတဲ့အခါမှာယုံကြည်သူများအနေနဲ့ဘယ်လိုမျိုးတုံ့ပြန်ရမလဲဆိုတာကိုဒီနေ့တမန်ကျမ်းစာမှာကျမတို့ကိုဖော်ပြထားပါတယ်အခြားမယုံကြည်သောသူများဖျားမရှိတဲ့သူတွေကတော့သူတို့ရဲ့စိုးရိမ်ပူပန်ခြင်းတွေကြောက်ရွံ့တုန်လှုပ်ခြင်းတွေနဲ့သူတို့တုံ့ပြန်ကြလိမ့်မယ်မိခွန်းတွေအမျိုးမျိုးကိုမေးကြလိမ့်မယ်ဖြေရှင်းချက်တွေအမျိုးမျိုးကိုရှာဖွေကြလိမ့်မယ်အပြစ်တင်ခြင်းတွေအမျိုးမျိုးကိုလှုပ်ဆောင်ကြပေမယ်ဒီနေ့ယုံကြည်သူများကတော့နောက်ဆုံးသောကာလနောက်ဆုံးသောအခြေအနေကိုရောက်နေရင်လဲစိုးရိမ်ပူပန်ခြင်းနဲ့တုံ့ပြန်ရမှာမဟုတ်ဘဲနဲ့ဒီနေ့အဆုံးသို့ရောက်လို့ဒီဖြစ်သောကြောင့်တမာတတိရှိကြလောကျမတို့ယုံကြည်သူတွေကဘယ်လိုတုံ့ပြန်ရမလဲကျမတို့ရဲ့တုံ့ပြန်ခြင်းကတမာတတိနဲ့တုံ့ပြန်ရမှာဖြစ်တယ်ဒီနေ့တမာကျမ်းစာမှာဘာပြောထားလဲဆိုတာကိုတတိထားပြီးတော့မှကျမတို့တတိရှိရှိနဲ့ပြန်လဲတုံ့ပြန်ရမယ်နောက်ဆုံးသောအချိန်ခက်ခဲတဲ့အချိန်တွေခက်ခဲခြင်းအမျိုးမျိုးကိုကြုံတွေ့ရမယ့်အချိန်ဒီပြဿနာကြီးတွေရဲ့နောက်ဆုံးလည်းဖြစ်နိုင်တယ်ကောင်းတဲ့အရာတွေဖြစ်လာနိုင်တာလည်းဖြစ်နိုင်တယ်ကျမတို့ကခရစ်တော်ဘယ်တော့ပြန်လာမလဲဆိုတာခရစ်တော်တော်မသိဘူးဖျားသခင်အဖဖျားရှင်တယောက်ပဲသိတဲ့အခြေအနေကျမတို့ဘာမှမသိဘူးလူရဲ့အုံနောက်လေးတွေနဲ့လူရဲ့တွေးတောနိုင်စွမ်းလေးတွေနဲ့အမှန်တော့ကျမတို့ကနောင်ဖြစ်မဲ့အရာအထူးသဖြင့်ယေရှုခရစ်တော်ပြန်လာမယ့်အချိန်ကိုကျမတို့မသိနိုင်ဘူးခရစ်တော်တော်မသိဘူးလို့သူဝန်ခံသွားတယ်ဒီနေ့ကျမတို့လူသားကလည်းမသိနိုင်ဘူးဖျားပဲသိတဲ့အချိန်ဖြစ်တယ်ဒါပေမဲ့အဲ့ဒီဖျားပဲသိတဲ့အချိန်ဖြစ်လာရင်တော့မှကျမတို့ကဘယ်လိုမျိုးတုံ့ပြန်ရမလဲအဲ့ဒီဟာမဖြစ်ခင်ဖြစ်ပေါ်လာတဲ့အချက်ပြနေတဲ့အရာလေးတွေမြင်ရင်လဲကျမတို့ဘယ်လိုတုံ့ပြန်ရမလဲဆိုတော့ယုံကြည်သူများအနေနဲ့တုံ့ပြန်ရမယ့်အရာကတမာတတိရှိကြရမယ်ဖျားသခင်ရဲ့နှုတ်ကပတ်တော်မှာဘာပြောထားလဲဆိုတာကိုကျမတို့ကစိတ်စိတ်လေ့လာနေရမယ်စိတ်စိတ်စင်ကြင်နေရမယ်ပြင်ဆင်နေရမယ်တတိနဲ့အသက်ရှင်နေရမယ်တတိထားရမယ်
ဒါတမန်ကျမ်းစာနဲ့ညီရဲ့လားဒီလိုတုံ့ပြန်ခြင်းကတမန်ကျမ်းစာထဲမှာဘုရားသခင်နှုတ်ကပတ်တော်မှာဖော်ပြထားတဲ့တုံ့ပြန်မှုမျိုးလားဆိုတာကိုအမြဲတမ်းသတိနဲ့ကျမတို့စောင့်ရှောက်နေရမယ်ပြင်ဆင်နေရမယ်ဆူတောင်းခြင်းအလို့ငါစောင့်နေကြလောမပြောင်းလဲတဲ့အရာကျမတို့ယုံကြည်သူတွေအနေနဲ့လွတ်ဆောင်ရမယ့်အရာတွေမှာမပြောင်းလဲသွားတာကအချိန်တိုင်းနေရာတိုင်းအချိန်တိုင်းနေရာတိုင်းမှာဆူတောင်းနေဖို့ရန်ဖြစ်တယ်ဒီနေ့ယုံကြည်သူညီကိုမောင်နှမတွေအားလုံးဒီမြန်မာ prayer committee မှာလုပ်တဲ့အစီအစဉ်နော်ဝတ်ပြုခြင်းတွေထဲမှာအမြဲတမ်းမပြတ်ပဲနဲ့နားထောင်နေတဲ့သူတွေရှိတယ်ပါဝင်နေတဲ့သူတွေရှိတယ်တိတ်ပြီးဝမ်းသာတယ်မြန်မာနိုင်ငံရဲ့အနာဂတ်အတွက်ကိုကျမတို့စိတ်ဝင်စားတယ်ပါဝင်နေတယ်စက္ကန့်နေတယ်ဒီနေ့ဘုရားသခင်ကနှုတ်ကပတ်တော်ထဲမှာဘယ်လိုအခြေအနေပဲဖြစ်နေပါစေကျမတို့ကိုဆုတောင်းစေခြင်းနဲ့ဘုရားသခင်ဖြစ်တယ်သူနဲ့တိုင်ပင်နေပါသူ့ကိုပြောပြပါသူနဲ့စကားပြောနေပါသူ့ကိုဖြစ်ချင်တဲ့အရာတွေကိုဖော်ပြပါသူ့ကိုတောင်းပန်ပါသူ့မျက်နှာကိုရှာပါဒါဆုတောင်းခြင်းရဲ့အဓိပ္ပာယ်ဖြစ်တယ်ကျမတို့ကဆူတောင်းခြင်းအလို့ငါစောင့်နေကြလောကျမတို့ပြင်ဆင်ပြီးစောင့်နေတဲ့အချိန်တမာတတိနဲ့စောင့်နေတဲ့အချိန်ကကျမတို့ဆူတောင်းခြင်းနဲ့ဒွန်တွဲပြီးသွားနေရမယ့်အချိန်ဖြစ်တယ်ဒီနေ့တပည့်တော်တွေကိုခရစ်တော်ယေရှုကသူကောင်းကင်ကိုပြန်ပြီးတော့မှမတက်ခင်မှာသူမှားခဲ့တဲ့အရာကစောင့်နေဖို့ရန်အတွက်မှားတယ်ဆူတောင်းပြီးတော့မှစောင့်နေပါဆိုတဲ့အခါမှာတပည့်တော်120ကသူတို့ဆူတောင်းပြီးတော့မှစောင့်နေခဲ့တယ်။ဘယ်သူကိုစောင့်နေတာလဲဆိုရင်တမန်တော်ဝတ္ထုခန်းကြီး1အငယ်8မှာဖျားသခင်ရဲ့ဝိညာဉ်တော်ကိုသူတို့အတူတူစောင့်နေတာဖြစ်တယ်။တမန်တော်ဝတ္ထုခန်းကြီး1အငယ်8မှာသင်တို့အပေါ်သို့တန်ရှင်သောဝိညာဉ်တော်သည်ဆင်းသက်သောအခါသင်တို့သည်တကိုးကိုခံရ၍ယေရုရှလင်မြို့မှစ၍ယူဒပြည်ရှမာရိပြည်မြေကြီးစွန်းတိုင်အောင်ငါ၏သက်သေဖြစ်ကြလိမ့်မည်ဟုမိန့်တော်မူ၏ခရစ်တော်ယေရှုကသူ့ရဲ့တပည့်တော်တွေကိုဖျားသခင်ရဲ့တန်ရှင်သောဝိညာဉ်တော်ကိုစောင့်ဖို့ရန်အတွက်တိုက်တွန်းနှိုးဆော်ခဲ့တယ်။တပည့်တော်တွေကလည်း120သောတပည့်တော်ကျွေးမွေးခဲ့တာလူ9000နမိတ်လက္ခဏာပြုခဲ့တာတောင်းနဲ့ချီပြီးတော့ဒါပေမဲ့ဒီနမိတ်လက္ခဏာတွေကိုမြင်ခဲ့တယ်ဒီကျွေးမွေးခြင်းခံရတဲ့နမိတ်လက္ခဏာတွေကိုမြင်ခဲ့တဲ့သူတွေထဲမှာ120ကတော့ခရစ်တော်ယေရှုရဲ့တေခြင်းကနေရှင်ပြန်ထမြောက်ပြီးနောက်မှာတန်ရှင်သောဝိညာဉ်တော်ကိုအတူတကွဆုတောင်းပြီးတော့သူတို့စောင့်မျှော်ခဲ့တယ်ဖခင်သခင်အံ့ဩဖွယ်ရာပြုဝင်အမှုကိုစောင့်မျှော်ခဲ့တယ်သူတို့ကိုပေးတဲ့တာဝန်ကပါလေအဲ့ဒီဝိညာဉ်တော်ကိုရရှိတဲ့အခါမှာသူတို့ကိုပေးတဲ့ဖခင်သခင်ပေးတဲ့တာဝန်ကယေရုရှလင်မြို့မှာစာရွက်ယူဒပြည်ရှမာရိပြည်မြေကြီးစွန်းတိုင်အောင်ဘာလို့ဖို့လဲငါဤတက်သေးဒီမှာအရင်ရေးကြည့်တဲ့ဟာကတန်ရှင်သောဝိညာဉ်တော်ကိုရရှိတော့သူရဲ့တပည့်တော်တွေကတကိုးကိုရရှိပြီးတဲ့အခါမှာသူ့ရဲ့တက်သေးခရစ်တော်ယေရှုရဲ့တက်သေးခံများဖြစ်ဖို့ရန်အတွက်ခရစ်တော်ကဒီနမိတ်လက္ခဏာကိုပြုမှာဒီအံ့ဩဖွယ်ရာတကိုးကိုပေးမှာတန်ရှင်သောဝိညာဉ်တော်ကိုပေးတာဖြစ်တယ်အဲ့ဒီတန်ရှင်သောဝိညာဉ်တော်ကိုရရှိတဲ့သူတွေကယေရုရှလင်မြို့မှာပင်တေကုတ်တေနေ့မှာလူမျိုးဘာသာစကားအမျိုးမျိုးနော်လူမျိုးဘာသာအမျိုးမျိုးကနားလည်တဲ့စကားဖျားသခင်ရဲ့သတင်းစကားကိုဘလောက်ပြောချင်လဲဆိုတာကြားစေချင်လဲဆိုတာဖျားသခင်ရဲ့တက်သေးကိုဘလောက်ခံစေချင်လဲဆိုတာအဲ့ဒီလူတွေနားလည်ဖို့ရန်အတွက်ဒီသတင်းစကားကိုဝင်ငှနိုင်တဲ့အခွင့်ရဲရင်ချင်းကိုဖျားသခင်ပေးတယ်စကားဘာသာစကားကိုဖျားသခင်ကပေးတယ်အချိန်နဲ့နေရာကိုဖျားသခင်ပြင်ဆင်ပေးတယ်တပည့်တော်တွေကဆူတောင်းရင်းစောင့်ရင်းဖျားသခင်တကိုးတော်ရောက်ရှိလာတဲ့အခါမှာဟောပြောခဲ့ကြတယ်တက်တည်ခံခဲ့ကြတယ်ဆိုတာကိုကျမတို့မြင်တွေ့ရပါတယ်ဒီနေ့ကျမတို့ရဲ့တက်တာမှာလည်းဒီလိုပဲအတူတူကဆူတောင်းခြင်းဆိုတာကဟုတ်တယ်ကျမတို့ဖျားသခင်ကိုကျမတို့ရဲ့အနာဂတ်အတွက်ဖြစ်စေခြင်းတဲ့အရာတွေကိုဖော်ပြတယ်နာကျင်နေတဲ့ပြစ္ဆုတ်ပံကာလမှာနာကျင်နေတဲ့ဝေဒနာတွေခံစားနေရတဲ့အရာတွေမျက်မှောက်ကာလမှာခံစားရတဲ့အရာတွေကိုဖျားသခင်ကိုဖော်ပြတယ်ဒါပေမဲ့ဒီအပြင်ဒီထက်ကောင်းတဲ့အရာကဖျားသခင်ပြုအောင်မဲ့အမှုကိုကျမတို့မျှော်လင့်နေတာဖြစ်တယ်ဖျားသခင်ကိုကျမတို့စောင့်နေတယ်ဖျားသခင်ပေးမဲ့တကိုးတော်ကိုကျမတို့စောင့်နေတယ်ဖျားသခင်ကျမတို့ကိုပြင်ဆင်ပေးတဲ့အချိန်တိုင်းနဲ့နေရာကိုကျမတို့မျောလင့်နေတာဖြစ်တယ်။ဖျားသခင်ကကျမတို့ကိုအခုလိုမျိုးဆူတောင်းခြင်းထဲမှာသူဖော်ပြမှာဖြစ်တယ်။သူခိုင်းစေမှာဖြစ်တယ်။ဒီနေ့ရှင်ပေကျူဩဝါဒစာပထမဆောင်မှာဆူတောင်းခြင်းလုံးကစောင့်နေကြလောတဲ့အခြားသောအမှုအရာထက်မကအချင်းချင်းအားကြီးသောချစ်ချင်းမြတ်တာရှိကြလောကျမတို့ခုလိုမျိုးစောင့်နေတဲ့အခါမှာတယောက်နဲ့တယောက်ပုတ်ခတ်ပြောဆိုတာတွေရှိမယ်တယောက်နဲ့တယောက်နာကျင်စေတဲ့စကားတွေပြောတာရှိမယ်တယောက်နဲ့တယောက်မယုံကြည်တော့တဲ့အခြေအနေတွေရှိကောင်းရှိနိုင်တယ်ရန်ဖြစ်မဲ့အခြေအနေတွေရှိနိုင်တယ်အထူးသဖြင့်ဒီနေ့အသင်းတော်တွေမှာကျမတို့ခေါင်းဆောင်တွေအများကြီးကိုကျမတို့ဆုံးရှုံးရတယ်ကျမတို့ချစ်တဲ့ခေါင်းဆောင်တွေကျမတို့တန်ဖိုးထားတဲ့ခေါင်းဆောင်တွေကျမတို့
နောက်လိုက်ကောင်းအနေနဲ့အစေခံခဲ့ရတဲ့နော်အစေခံပေးသွားတဲ့ခေါင်းဆောင်တွေကိုကျမတို့အများကြီးဆုံးရှုံးရတယ်ဒီနေ့သူတို့ရဲ့ဆုံးရှုံးခြင်းနောက်မှာသူတို့ကိုဆုံးရှုံးခြင်းနောက်မှာသူတို့နေရာကိုယူလာမဲ့အမှုတော်ဆောင်အသစ်များရှိပါတယ်ဘုရားသခင်ကအေလိယပြီးရင်အေလိရှဲကိုသူခွဲခန့်မှတ်သားသလိုမျိုးကျမတို့ဆုံးရှုံးရတဲ့ကောင်းကင်ကိုကျမတို့သွားခွင့်အရင်ပေးလိုက်ရတဲ့ဆရာတွေနောက်မှာလိုက်မဲ့ဆရာမတွေအများကြီးရှိပါတယ်သူတို့အတွက်ကျမတို့နေရာပေးတတ်ရအောင်ဒီနေ့အသင်းတော်အနေနဲ့ကျမတို့အထူးတယောက်နဲ့တယောက်ချစ်ချင်းမေတ္တာနဲ့ပံ့ပိုးရအောင်အချင်းချင်းအားကြီးသောချစ်ချင်းမေတ္တာရှိကြရအောင်ဒီနေ့အဆုံးရောက်လာပြီလို့ထင်တဲ့အချိန်တွေဒီနေ့ခက်ခဲရာတွေအများကြီးကိုကြုံတွေ့နေရတဲ့အချိန်မှာကျမတို့တယောက်နဲ့တယောက်ပို့ပြီးတော့ချစ်ချင်းမေတ္တာနိုင်အားကြီးအောင်တယောက်နဲ့တယောက်ပုတ်ခတ်ပြောဆိုတာမဟုတ်ဘဲနဲ့ဒီနေ့ဘုရားသခင်ရဲ့အလိုတော်ကပါလေဘုရားသခင်ဘသူကိုဥဆောင်စေချင်နေတာလဲဘုရားသခင်ဥဆောင်စေချင်တဲ့အစိုးရဘုရားသခင်ဥဆောင်စေချင်တဲ့အသင်းတော်ခေါင်းဆောင်တွေဘုရားသခင်ဥဆောင်စေချင်တဲ့မိသားစုခေါင်းဆောင်တွေကိုကျမတို့ဒီနေ့တင်မြှောက်တတ်သောအသင်းတော်ဖြစ်ရအောင်မိသားစုဝင်များဖြစ်ရအောင်နိုင်ငံသားများဖြစ်ရအောင်ဖျားသခင်ရဲ့အလိုတော်ကိုကျမတို့ဒီနေ့ဆုတောင်းရင်းနဲ့ရှာဖွေတယ်ဖျားသခင်အလိုတော်ကိုမြင်လာတဲ့အခါမှာအဲ့ဒီအလိုတော်ကိုဝန်ခံနိုင်သောအသင်းသူအသင်းသားများဖြစ်ကြရအောင်အခြားအမှုအရာထက်အချင်းချင်းချစ်ချင်း၌ချစ်ချင်းမေတ္တာရှိတဲ့အသင်းတော်သူအသင်းတော်သားများဖြစ်ရအောင်ချစ်ချင်းမေတ္တာသည်များစွာသောအပြစ်ကိုဖုံးအုပ်တတ်၏ကျမတို့ကိုပေးတဲ့ဘုရားသခင်ရဲ့ချစ်ချင်းမေတ္တာကျမတို့ရဲ့အပြစ်တွေအားလုံးကိုဘုရားသခင်အရှိမဖုံးအုပ်နိုင်တဲ့တကိုးရှိတဲ့မေတ္တာဖြစ်တယ်ခရစ်တော်ယေရှုကားတိုင်းမှာအသေးခံသွားခြင်းဟာသင်နဲ့ကျမတို့ရဲ့အပြစ်သင်နဲ့ကျမတို့ရဲ့အပြစ်ကြောင့်ခံရမယ့်ဒဏ်အပြစ်ဒဏ်ကိုဖုံးအုပ်တယ်လို့မျိုးဒီနေ့ညီကိုမောင်မအချင်းချင်းထဲမှာလဲအပြစ်ရှိရဲဆိုရင်ချစ်ကြည့်ပါအပြစ်ရှိတယ်ဆိုရင်ဘုရားသခင်စီကနေချစ်ချင်းမြတ်တာကိုတောင်းပြီးမှဤအပြစ်ရှိတဲ့ညီကိုမောင်နှမတွေကိုချစ်နိုင်အောင်လို့ဒီနေ့ဆုတောင်းရအောင်အပြစ်ကိုဖုံးအုပ်ပေးတယ်ကျမတို့ခေါင်းဆောင်တွေထဲမှာလည်းအပြစ်တွေအများကြီးရှိပါတယ်ကျမတို့အသင်းတော်အပေါ်မှာမှားမိတဲ့အပြစ်တွေအများကြီးရှိတယ်ကျမတို့မိသားစုအပေါ်မှာမှားမိတဲ့အပြစ်တွေအများကြီးရှိတယ်တိုင်းနိုင်ငံအပေါ်မှာပြစ်မှားမိတဲ့အပြစ်တွေအများကြီးရှိတယ်ဒီအပြစ်တွေကိုအသင်းသူအသင်းသားတွေကလည်းခွင့်လွှတ်ပေးနိုင်အောင်စူးစမ်းရအောင်ဒီနေ့အသင်းသူအသင်းသားတွေမကဘဲနဲ့အသင်းတော်ခေါင်းဆောင်များအနေနဲ့လည်းအပြစ်လွတ်နိုင်အောင်လို့ချစ်ချင်းမြတ်တာနဲ့အပြစ်တွေကိုဖုံးလွှမ်းတတ်အောင်လို့ကြိုးစားရအောင်ဖုံးလွှမ်းတယ်လို့ပြောတဲ့အခါမှာသခင်ယေရှုကိုပဲကျမတို့ဥပမာယူရအောင်သူဟာအပြစ်ရှိသောလူသားကိုအပြစ်ရှိတယ်ဆိုတာကိုဝန်ခံခိုင်းတဲ့ဘုရားသခင်ဖြစ်တယ်။နောင်တရစေခြင်းတဲ့ဘုရားသခင်ဖြစ်တယ်။အပြစ်ကိုဖုံးအုပ်ပါဆိုပြီးတော့အပြစ်မရှိဘူးမရှိတဲ့ယောင်နဲ့ဝန်ချတောင်းပန်ခြင်းမရှိဘဲနဲ့အပြစ်ကိုဖုံးအုပ်တာမဟုတ်ဘဲနဲ့ဒီနေ့အပြစ်ရှိသောသူကလည်းအပြစ်ရှိကြောင်းကိုဝန်ချတောင်းပန်ရမယ်။အပြစ်ရှိတာကိုသိနေတဲ့သူကလည်းအပြစ်ရှိတယ်ဆိုတာကိုဝန်ချတောင်းပန်ပြီးသွားတဲ့သူပေါ်မှာအဲ့ဒီအပြစ်ကိုထပ်လောင်းပြီးတော့မှထပ်စစ်အပြစ်ပေးခြင်းမဟုတ်ဘဲနဲ့ခရစ်တော်ယေရှုလိုမျိုးသူ့ရဲ့အသွေးတော်နဲ့စေးကြောစေပြီးတန်ရှင်းစေပြီးဆိုတာကိုဝန်ခံရင်အတူတကွအပြစ်လွတ်ခြင်းနဲ့အပြစ်ကိုဖုံးအုပ်ပြီးတော့မှဆက်လက်ချစ်ချင်းမြတ်တာနဲ့ဆက်သွားနိုင်ဖို့ရန်အတွက်ကျမတို့အသင်းတော်အနေနဲ့ဥဆောင်အစေခံစ조사ရအောင်မိတမ်းခြင်းမရှိပဲအချင်းချင်းဧည့်သည်ဝတ်ကိုပြုကြလောတဲ့ဒီနေ့ကျမတို့ရဲ့ခက်ခဲခြင်းတွေရှိတယ်ကျမတို့မှာမရှိစင်းရဲသားတွေစုယုံထားတဲ့အသင်းတော်ပဲဖြစ်နေပါစေဒီနေ့ကျမတို့မုတ်ဆိုးမများစုယုံထားတဲ့အဖွဲ့အစည်းပဲဖြစ်နေပါစေမုတ်ဆိုးမရဲ့နှစ်ပြားကိုတန်ဖိုးထားတဲ့ဘုရားသခင်ကိုကိုးကွယ်သောယုံကြည်သူများဖြစ်တယ်ဒါကြောင့်မလို့ဒီနေ့ကျမတို့တွေအတီးတီးမှာပေးထားတဲ့စုကျေးဇူးနော်မြည်တမ်းခြင်းမရှိဘဲနဲ့အဲ့ခံခြင်းစုကျေးဇူးကိုရတဲ့သူကအဲ့ဒီလိုမျိုးဆက်ပြီးတော့မှအကောင်းဆုံးအဲ့ဝတ်ပြုဖို့ရန်အတွက်ဒီမှာတိုက်တွန်းထားပါတယ်သင်တို့ဒီစုကျေးဇူးတော်ကိုအတီးတီးခံရကြသည်နှင့်ဖျားသခင်၏အထူးထူးအပြပြသောကျေးဇူးတော်ဘာနာစိုးကောင်းကဲ့သို့အချင်းချင်းဝေငှပေးကမ်းကြလောဒီနေ့ကျမတို့အရောက်ချင်းစီတိုင်းကိုဖျားသခင်ပြင်ဆင်ပေးထားတဲ့ကျေးဇူးတော်မတူပါဘူးတချို့မှာငွေရေးကြေးဆိုတဲ့
ချမ်းသာကြွယ်ဝခြင်းကျေးဇူးတော်ကိုသူတို့ခံစားရတယ်။တချို့တွေကကျမ်းမာခြင်းကျေးဇူးတော်ကိုသူတို့ခံစားရတယ်။ဘလောက်ပဲယောဂတဲ့နဲ့အတူတူပြုစုပါစေသူတို့ကျမ်းမာနေသေးတယ်ဆိုရင်ဒါတင့်အတွက်ဘုရားသခင်ပြင်ဆင်ပေးတဲ့ကျေးဇူးတော်ဖြစ်တယ်။ဒီအရာတွေကိုကျမတို့အသုံးပြုတတ်ရအောင်အကောင်းဆုံးတဦးနဲ့တဦးကိုဖေးမကူညီပြီးတော့မှအထူးထူးပြပြသောကျေးဇူးတော်ဗန္နာစိုးကောင်းကဲ့သို့တဲ့ဘုရားသခင်ပေးထားတဲ့ကျေးဇူးတော်တွေကိုအကောင်းဆုံးအသုံးပြုတတ်တဲ့သူတွေအနေနဲ့အသက်ရှင်ရအောင်တယောက်နဲ့တယောက်မတူဘူးစုကျေးဇူးတွေအသီးသီးကိုပေးထားတယ်တင့်ကိုပေးထားတဲ့စုကျေးဇူးကိုသင်သိပြီးတော့မှအဲ့ဒီစုကျေးဇူးကိုအကောင်းဆုံးအသုံးပြုတတ်ရအောင်ဘုရားသခင်ဒီအရာရာ၌တဲ့ယေရှုခရစ်တော်အဖင်ဘုန်းတော်ထင်ရှားစေမည်အကြောင်းယေရှုခရစ်တော်အဖင်ဘုန်းတော်ကိုထင်ရှားစေမည်အကြောင်းနဲ့ဟောပြောတဲ့သူကလည်းဘုရားသခင်ဗျာဒိတ်တော်နဲ့အညီဟောပြောစေတဲ့ဒီနေ့အရန်အရေးကြီးတဲ့အရာဖြစ်တယ်ဒီနေ့ကျမနှုတ်ကပတ်တော်ဝင်ငှတဲ့အခါမှာလည်းဒီအကြောင်းအရာလေးကိုကျမကအရန်တတိထားတယ်ဘုရားသခင်ပြောစေလိုတဲ့စကားကိုပဲပြောခွင့်ပေးပါကိုရောဘုရားသခင်မပြောခိုင်းတဲ့စကားကိုသမီးတလုံးမှမပြောမိပါစေနဲ့ဆိုတာကိုအမြဲတမ်းဝန်ခံရင်းနဲ့တတိထားရတယ်။ဘာလို့လဲရှင်ပေတရုဩဝါဒစာဒုတိယဆောင်အခန်းကြီး1မှာသို့တော်လည်းယူဒလူတို့တွင်မိစ္ဆာပရောဖက်ရှိကြ၏ထိုနည်းတူပျက်စီးတတ်သောမိစ္ဆာဒိဋ္ဌိအယူများကိုပရိယေအားဖြင့်တွင်း၍မိမိတို့ကိုဝယ်တော်မူသောအရှင်ကိုညှင်းပယ်လျက်မိမိတို့အပေါ်သို့လျင်စွာသောဖျက်ဆီးခြင်းကိုရောက်စေသောမိစ္ဆာဆရာတို့သည်တင်တို့တွင်ရှိကြလိမ့်မည်ဒီနေ့ကျမတို့အလယ်မှာလည်းဒီလိုမိစ္ဆာဆရာတွေပေါ်ပေါက်လာမယ်ဆိုတာကိုအတိအလင်းတမန်ကျမ်းစာထဲမှာဖော်ပြထားပါတယ်သူတို့ညစ်ညူးသောအကျင့်ဓလေ့တို့ကိုများသောသူတို့သည်လိုက်တော့အဖြစ်တမန်တရားလမ်းအတရေသည်ပျက်စီးလိမ့်မယ်ဒီမိစ္ဆာဆရာတွေရဲ့မှားယွင်းတဲ့တုန်တင်ခြင်းတွေမမှန်ကန်ပဲနဲ့နော်ဖြက်စီးခြင်းနဲ့ပတ်သက်တဲ့အယူဝါဒတွေကိုသူတို့ကဝင်ငှရင်းနဲ့ဒါကိုနားဆွဲလာတဲ့သူတွေဒါကိုသိလာတဲ့သူတွေကြားတဲ့သူတွေကတမန်တရားလမ်းအတရေသည်ပျက်စီးလိမ့်မယ်တမန်တရားရဲ့အတရေပျက်စီးအောင်လို့သူတို့လှုပ်ဆောင်ကြလိမ့်မယ်လူတွေကပြည့်ရပြုတ်ကြရမယ်သူတို့မှားယွင်းစွာတုန်တင်မှုကြောင့်မလို့ဖျားသခင်ရဲ့နာမတော်ကိုဖျားသခင်ရဲ့ဖြစ်ခြင်းတွေကိုသူတို့ပြည့်ရပြုကြမယ်အဆက်ဖြစ်စေမယ်အတရေပြက်စေမယ်သူတို့ဒီလောဘလွန်ကျူးလျက်ချော့မော့သောစကားနဲ့တင်တို့ကိုကုံသွဲကြလိမ့်မယ်သူတို့အထဲမှာသူတို့ရဲ့လောဘဆိုတာရှိတယ်အဲ့ဒီလောဘကလွန်ကျူးခြင်းရှိလာတယ်ပြောချင်တဲ့အတိတ်ပဲကကျမတို့နှုတ်ကပတ်တော်ဝင်ငှတဲ့အခါမှာတွန်တင်တဲ့အခါမှာတော့မှကျမတို့နာမည်ကြီးကျင်တဲ့အချိန်တွေရှိကောင်းရှိမယ်ကျမတို့ရဲ့ဩဝါဒလေးတွေကိုနည်းနည်းထည့်ကျင်တာလေးတွေရှိမယ်ကျမတို့ရဲ့တိနားလေတဲ့တက်တယ်ဆိုတာလေးကိုဖော်ပြကျင်တဲ့အရာလေးတွေကျမတို့နောက်လိုက်တွေများလာအောင်လို့ပြောကျင်တဲ့အရာလေးတွေဒီမှာရေးထားတဲ့စကားလုံးအတိအကျကချော့မော့သောစကားနဲ့တင်တို့ကိုကုံသွဲကြလိမ့်မယ်ချော့မော့ပြီးတော့မှပရိသတ်တွေကြိုက်တဲ့စကားလေးတွေကိုပဲပြောပြီးတော့ပရိသတ်တွေလက်ခံနိုင်လောက်မဲ့နှုတ်ကပတ်တော်လေးတွေကိုဝင်ငှပြီးတော့မှဒီနေ့ဆွဲဆောင်နိုင်မယ်တင်တို့အပြစ်စီရင်ခြင်းဒီရှေးကာလမှာစ၍မဖြစ်မနှွဲတင်တို့ဖြည့်ဆည်းခြင်းဒီလည်းအိပ်၍မပြောဒီနေ့ကျမတို့ဟောပြောတဲ့သူတွေမှာအရန်တာဝန်ကြီးတာဖြစ်တယ်ကျမတို့ဟောပြောတဲ့သူတွေဖျားသခင်ဟောပြောခိုင်းတဲ့စကားကိုပဲဟောပြောဖို့ရန်အတွက်အရန်ရေးကြည့်တယ်ဒီနေ့တမာတတိရှိပါလို့ပြောခြင်းဟာကျမတို့ဟောပြောတဲ့သူတွေကိုလည်းအရေးကြီးတဲ့အရာဖြစ်တယ်ဆိုတာကိုဒီနေ့ဖော်ပြနေတယ်တမာတတိရှိစွာနဲ့ကျမတို့ဟောပြောဖို့ရန်ဖျားသခင်ရဲ့ဗျာဒိတ်တော်နဲ့အညီဟောပြောဖို့ဖျားသခင်ပြောခိုင်းတာပဲပြောဖို့ဖျားသခင်ဖော်ပြတာကိုပဲပြောဖို့ရန်အတွက်ဒီနေ့ဖျားသခင်အလိုရှိတာဖြစ်တယ်အဲ့ဒီစုကျေးဇူးကိုခံရတဲ့သူကတမာတတိနဲ့ဒီလိုပဲဟောပြောပါဒီလိုနေပါဆိုတာကိုဖော်ပြထားတယ်ဒီနေ့နားထောင်တဲ့သူတွေအနေနဲ့ကလည်းကျမတို့အားလုံးကအသင်းသူအသင်းသားတွေခရစ်တော်ရဲ့နောက်လိုက်တွေဖြစ်တဲ့အခါမှာခရစ်တော်ပြောတဲ့စကားကိုကြားခြင်းနဲ့နားထောင်တဲ့သူတွေကြီးပဲဖြစ်တယ်နားထောင်တဲ့အခါမှာကျမတို့ကြိုက်တဲ့အရာကိုပဲနားထောင်တတ်တဲ့သူတွေမဖြစ်စေဘဲနဲ့နော်ဒီနေ့ဖျားသခင်ပြောတဲ့ဖျားသခင်ဆူတဲ့အခါမှာလည်းအဆူခံတတ်ရအောင်ဖျားသခင်ကျမတို့ကိုတုန်တင်တဲ့အခါမှာလည်းတုန်တင်ခြင်းခံတတ်ရအောင်ဖျားသခင်ကျမတို့ကိုဒီနေ့အားပေးတဲ့အခါမှာလည်းအားတက်တတ်ရအောင်အားပေးခြင်းကိုခံတတ်ရအောင်ဒီနေ့ဖျားသခင်ကထပါလှုပ်ဆောင်ပါလို့ပြောတဲ့အခါမှာလည်းတကယ်ပဲခွန်အားယူပြီးတော့ထ
လှုပ်ဆောင်တဲ့သူတွေဖြစ်ဖို့ရန်အတွက်ကျမတို့အယံနာခံခြင်းမှာပါနိုင်ရမယ်ဆိုတာကိုဒီမှာဖော်ပြထားပါတယ်။အခြားသောအမှုကိုဆောင်ရွက်တော်သူသည်တဲ့ဖျားသခင်ပေးသနာတော်မူသောအစွမ်းတတ္တိအတိုင်းဆောင်ရွက်စေထိုဖျားသခင်သည်ကဘာဆက်ဆက်ဘုံကြီးဘုံအတ္တရီအစွမ်းတတ္တိရှိတော်မူစေတည်းဒီနေ့အရောက်ချင်းစီတိုင်းဖျားသခင်ပေးထားတဲ့စုကျေးဇူးတွေကိုတစ္ဆာရှိစွာနဲ့လှုပ်ဆောင်ရအောင်ဟောပြောတဲ့သူတွေအများကြီးဖျားသခင်ပြင်ဆင်ထားပါတယ်မြန်မာနိုင်ငံမှာဆိုလို့ရှိရင်လည်းဖျားသခင်ကဟောပြောနိုင်တဲ့ဆရာဆရာမတွေအများကြီးကိုဖျားသခင်ပြင်ဆင်ပေးထားတယ်ဒီနေ့ညီကိုမောင်မတွေကိုလည်းခွန်အားပေးခြင်းနဲ့ဖျားသခင်ပြောခိုင်းတဲ့စကားကိုကျမတို့ပြောရအောင်ဖျားသခင်ရဲ့ဗျာဒိတ်တော်နဲ့အညီကျမတို့ဟောပြောရအောင်စာလံ118အငယ်18မှာငါမသေးရသေးတဲ့နော်မသေးရသေးတဲ့အကြောင်းအရင်းကဘာအတွက်လဲဆိုတော့ဘုရားသခင်ရဲ့အမှုတော်တို့ကိုကြားပြောရအောင်မယ်ငါမသေးရသေးအသက်ရှင်၍သာရဘုရားရဲ့အမှုတော်တို့ကိုကြားပြောရအောင်မည်ကျွန်တော်ဒီနေ့အသက်ရှင်နေခြင်းဟာဘုရားသခင်ရဲ့အမှုတော်ဘုရားသခင်လှုပ်ဆောင်နိုင်စွမ်းနေဘုရားသခင်ရဲ့အထူးသဖြင့်ကယ်တင်ခြင်းကျေးဇူးတော်အကြောင်းကိုဝင်ငါဟောပြောရအောင်မယ်ဒါကြောင့်အသက်ရှင်ခွင့်ပေးထားသေးတာဖြစ်တယ်အဲ့တော့အဲ့ဒီအကြောင်းကိုဝင်ငါတဲ့အခါမှာတပည့်တော်တွေလိုမျိုးပဲပြောရမယ့်အရာကိုရှာဖွေတဲ့အခါစင်ကျင်တဲ့အခါမှာလဲဆူတောင်းခြင်းနဲ့ကျမတို့စောင့်မျှော်ပြီးပြင်ဆင်ရအောင်ဒီနေ့လှုပ်ဆောင်မဲ့သူတွေအခမ်းရမဲ့သူတွေဝတ်ပြုရမဲ့သူတွေပေးကမ်းရမဲ့သူတွေအနေနဲ့ကလည်းပြုစုဆောင်ရှားမဲ့သူတွေအနေနဲ့ကလည်းဒီနေ့ဆူတောင်းခြင်းနဲ့ကျမတို့စောင့်မျှော်ရအောင်ဘုရားသခင်ထလုပ်ပါလို့ပြောတဲ့အခါမှာထလုပ်နိုင်အောင်လို့ဘုရားသခင်နှုတ်ကပတ်တော်မှာခွန်အားယူပြီးတော့မှဒီနေ့ပြင်ဆင်နေရအောင်နောက်ဆုံးသောကာလဖြစ်ပြီးလို့ကြွေးကြော်ဝန်ခံတာဟိုးကဘာပထမကဘာစစ်ခဲကနော်စစ်ဖြစ်တဲ့ဒီကပ်ဘေးကြားရောက်တဲ့အခါမှာတင်းနှုတ်ကပတ်တော်ဝင်ကားတဲ့သူတွေမြောင်များစွာကနောက်ဆုံးသောချိန်ကာလကြားရောက်ပြီလို့သူတို့ပြောကြတယ်ဒီနေ့လည်းပြောတယ်ပြောခြင်းဟာမှားတာမဟုတ်ပဲနဲ့အဲ့ဒီပြောခြင်းထဲမှာကြောက်ရွံ့ခြင်းနဲ့ကျမတို့တုံးလို့ရမှာမဟုတ်ဘူးဒီနေ့အဲ့ဒီကြားနာတဲ့အရာတွေဟောနောက်ဆုံးချိန်မြောက်နေပြီခက်ခဲခြင်းတွေအများများနေပြီလို့ကြားတဲ့အခါမှာကျမတို့ယုံကြည်သူတွေအနေနဲ့ကျမတို့ရဲ့တုံ့ပြန်ခြင်းကတမာတတိနဲ့ရှိနေဖို့ဖြစ်တယ်။ဆူတောင်းခြင်းနဲ့စောင့်နေဖို့ဖြစ်တယ်။ဒီနေ့ကျမတို့ကိုဘုရားသခင်ပေးထားတဲ့ဆုကျေးဇူးအသီးသီးကိုသစ္စာရှိစွာဘုရားသခင်လုပ်ခိုင်းတဲ့နေရာအသုံးပြုခိုင်းတဲ့နေရာမှာအသုံးပြုနေဖို့လှုပ်ဆောင်နေဖို့ကောင်းသောဗန္ဒာဇိုးအနေနဲ့ဆက်လက်အသက်ရှင်နေဖို့ဖြစ်တယ်။ဆိုတော့ဒီနေ့အသင်းတော်တွေအတွက်ကိုဆုတောင်းကြမှာဖြစ်တယ်။တိုင်းနိုင်ငံအတွက်ကိုဆုတောင်းကြမှာဖြစ်တယ်။ကျမတို့ဒီနေ့ဆုတောင်းတဲ့အချိန်မှာကျမတို့နှလုံးသားထဲမှာကိုရောကျမကိုဘာပြုပြင်ဆင်ချင်တာလဲ။ကျမအဖြစ်ကိုရောရဲ့တက်တေခံခြင်းကိုကျမပြုတဲ့အခါမှာကိုရောဘယ်စကလုံးနေဘယ်နှုတ်ကပတ်တော်ဘယ်ပြာဒိတ်တော်နဲ့အညီပြောစေချင်တာလဲအဲ့ဒီလိုမျိုးပြောနိုင်အောင်လို့ကိုရောခွန်အားပေးပါဆိုတာလေးကိုလည်းဆုတောင်းရင်းနဲ့ကျမတို့အသက်ရှင်အောင်အတူတူကဆုတောင်းစက္ကန့်အနှံ့အောင်ကိုရရှင်ဖျားသခင်ဒီနေ့နှုတ်ကပတ်တော်အတွက်ကျေးဇူးတင်တယ်ကိုရရှင်ဖျားသခင်ဖွင့်ပြတော်ပြာဒိတ်တော်အတိုင်းပြောဆိုနိုင်တဲ့အခွင့်ဝေငှနိုင်တဲ့အခွင့်တက်တေခံနိုင်တဲ့အခွင့်ကိုပေးသနာတော်မူပါခက်ခဲဆိုးရုံသောအချိန်ကာလမှာအာရော့ခြင်းကြောက်ရွံ့ခြင်းမရှိဘဲနဲ့ကိုရရှင်ဖျားသခင်ရဲ့တမန်တရား၌တမန်တတိရှိတဲ့အသက်ရှင်တော်သူများဖြစ်စေပါကိုရရှင်ဖျားသခင်ဟာနနိပရောဖက်ကိုကိုရရှင်မပြောခိုင်းသောစကားကိုသူမိတ်ဆိုတဲ့အခါမှာကိုရောဒဏ်ခတ်တယ်လို့မျိုးသားသမီးတို့ကိုလည်းကိုရောဒဏ်ခတ်နိုင်တဲ့ဖျားသခင်ဖြစ်တယ်ဒါပေမဲ့ဒီနေ့ကိုရောဤနှုတ်ကပတ်တော်အဖြစ်ကိုရောတွန်းတင်တယ်ကိုရောပြောစီလိုသောစကားကိုသာပြောဖို့ရန်အတွက်ကိုရောတွန်းတင်သောကြောင့်ဖျားရှင်ကျေးဇူးတော်ကိုချီးမွမ်းလျက်ဒီနေ့လည်းသားသမီးရောက်ချင်းစီတိုင်းအသက်တာကိုတာ၍အသုံးပြုနိုင်ပါမည်ကြောင်းကိုရောလက်တော်ထဲမှာအသက်တာအားလုံးကိုစက္ကန့်အနှံ့တဲ့အခါတပါးဒီတော်သားတော်သခင်ရှုခရစ်တော်၏နာမ၌ဆုတောင်းစက္ကန့်အနှံ့ကြပါ၏အာမင်ဒီနေ့ကျွန်တော်အားလုံးဆုတောင်းဖို့လာကြတဲ့အခါမှာဆုတောင်းရမယ့်အချက်ကလေးတွေကျွန်တော်ဒီနေ့တင်ပြပြီးတော့မှဆုတောင်းရအောင်ရှေးဦးစွာကျွန်တော်ရဲ့ဒီနေ့လောကကြီးမှာဘဒုလူစင်တန်းပဲစင်တန်းမှာရွေးပဲနဲ့ဖြစ်နေတဲ့ကိုဗစ်ရောဂါဒီရောဂါကြောင့်ဒုက္ခရောက်နေတဲ့သူတွေရှိတယ်ရောဂါကိုခံစားနေရတဲ့သူတွေဆုတောင်းပေးဖို့လိုတယ်ပြီးလို့ရှိရင်ကျွန်တော်တို့ယောဂကိုကုသပေးနေတဲ့ဆရာဝန်ဆရာမများနောက်ပြီးတော့မှ volunteers တွေလုပ်အပ်ပြီးအားလုံးတို့ကိုဆုတောင်းပေးရအောင်နောက်ဒီ COVID ကြီးကပ်သွားအောင်နော်ခံစားနေရတဲ့အရာတွေကအောင်မြင်ပြီးတော့မှဆက်သွားနေဖို့ဆုတောင်းပေးရအောင်ဒုတိယအနေနဲ့တော့ဒီ COVID ကမကဒီစစ်ပြီးဒုက္ခတွေရှိပါတယ်တမလို့ရဲ့
ဒုက္ခပေးနေတဲ့အရာတွေမှာဒီနေ့လူတွေကကြောက်ပြီးတော့မှဒီကြောက်တဲ့စိတ်ဟာဖျားပေးတာမဟုတ်ဘူးဖျားကကြောက်တဲ့စိတ်ကိုမပေးဘူးအဲ့တော့သူတို့ဒီရရင်ချင်းနဲ့ပြေးပြီးတော့မှအဆင်ပြေဖို့အတွက်ဆူတောင်းပေးဖို့လိုပါတယ်အဲ့တော့သူတို့ထွက်ပြေးနေရတာရှောင်ပြေးနေရတာသူတို့ဒုက္ခရောက်နေရတာအားလုံးမှာဘုရားခင်တည်တဲ့အတိုင်းပဲဘုရားခင်ကိုသူတို့အတွက်အကောင်းဆုံးစီစဉ်ပေးဖို့ကဲတင်ဖို့ကူညီဖို့เนาะအားလုံးဆူတောင်းပေးဖို့လိုပါတယ်လို့အဲ့တော့ကျွန်တော်ဒီခုတော့အခက်အခဲများနဲ့လှုပ်ဆောင်လို့မြတ်တဲ့ stop ပေးဖို့အတွက်ကိုဒေါက်တာလာလာအေး Caroline ကိုဖိတ်ခေါ်ပါတယ် ပထမဦးဆုံးကျန်းစာဖတ်ချင်ပါတယ်လို့34ခုမြောက်သောစာလံခန်းငယ်4ကနေ9ထိဖတ်ပေးချင်ပါတယ်ငါသည်ထာဝရဘုရားကိုရှာသောအခါကိုတော်နားထောင်တော်မူ၏ကြောင်းမဲ့ဖွယ်သောအကြောင်းအလုံးစုံတို့ထဲကငါကိုကယ်တော်မူ၏ထာဝရဘုရားကိုမျှော်ကြည့်ခြင်းပြောကြည့်ကြလောအလင်းကိုရကြလိမ့်မည်မျက်နှာရှက်ကြောက်ခြင်းနှင့်ကင်းလို့ရလိမ့်မည်ဤစင်းရဲသူတို့ဤအော်ဟစ်ခြင်းတံကိုထာဝရဘုရားသည်နားထောင်၍ခတ်သိမ်းသောစင်းရဲတဲ့ကကဲလွတ်တော်မူ၏ထာဝရဘုရားကိုကြောက်ရွံ့သောသူတို့ပတ်လည်၌ကောင်းကင်တမန်တို့သည်တက်ချ၍ကဲလွတ်တော်တတ်ကြ၏သူတောင်းကြပါစို့ကိုရှင်ဖဖျားသခင်ကျေးဇူးတော်ကောင်းတော်ပေါင်းကိုချီးမွမ်းပါရကိုရောဟာချင်းမြတ်တဲ့ဘုရားကောင်းကင်အောင်မြေကြီးပေါ်မှာစီရင်ပိုင်တော်ဘုရားဖြစ်ပါတယ်။သမီးတို့အသက်ရှင်ပြီးတော့ကိုရှင်ယခုလိုနေတိုင်းတွားနိုင်လာနိုင်စားတောင်းနိုင်တဲ့အတွက်ကြောင့်ကျေးဇူးတော်ချီးမွမ်းနေ။ကိုရှင်ဖဖျားသခင် COVID-19 တတိယလှိုင်းဟာမြန်မာပြည်ကိုတရား၍များစွာသောလူများယောဂဘယကိုတံကိုခံရပါတယ်ကိုရောကိုရှင်ဖဖျားပြန်ကောင်းလာတဲ့လူတွေအတွက်ကျေးဇူးတော်ချီးမွမ်းနေလို့ကိုရှင်ဖဖျားတဲ့ခင်ကိုဗစ်ယောဂခံစားပြီးတကာလမှာယောဂလက္ခဏာများဆက်လက်၍နာကျင်မှုများရှိနေသေးတဲ့သူတွေကိုလည်းဆက်လက်၍ကောင်းချီးပေးပါကြံ့ခိုင်ခြင်းနဲ့ပြန်လဲတိဆောက်ခြင်းပြုနေတဲ့ခါမှာသူတို့ကိုလည်းကွဲကားပါစိတ်ဓာတ်ရကြံ့ခိုင်ပြီးတဲ့ခါကျပြန်လဲကောင်းမှုပြီးတော့အကောင်းပကတိဖြစ်ဖို့ယခုပင်လေယေရှုခရစ်တော်၏နာမတော်ဖြင့်ဆုတောင်းပေးပါရယ်အဘဖျားတဲ့ခင်ကိုဗစ် 19 ယောဂကြောင့်အသက်ဆုံးပါသွားသောတငယ်ချင်းများရှိပါတယ်ကိုရရှင်မိသားစုဝင်များရှိပါတယ်ကိုရရှင်ဖဖျားဓမ္မမှုတော်ဆောင်များရှိပါတယ်ကိုရရှင်သူတို့မိသားစုများနဲ့အတူငိုကြွေးပါတယ်ကိုရောနှမျောတန်တပါတယ်တိုးတော်လည်းကိုရရှင်ဖဖျားကိုရရှင်ဟာတကယ်ကြီးမြတ်သောဖျားနှစ်သိမ့်မှုကိုပေးနိုင်တဲ့ငြိမ်းချမ်းမှုတကယ်စိတ်ငြိမ်းချမ်းခြင်းကိုကိုရရှင်ပဲပေးနိုင်တဲ့အတွက်ကြောင့်ဝမ်းနည်းသောပူဆွေးနေသောသူများကိုကိုရရှင်နှစ်သိမ့်ပေးတော်မူပါကိုရောသမီးတို့ဒီလေသူတို့နဲ့အတူဝမ်းနဲ့ပူဆွေးခြင်းနဲ့တကွကိုရရှင်စိတ်သက်သာရာရောက်ဖို့အတွက်ဆုတောင်းပေးခြင်းကိုရရှင်နားထောင်ပေးခြင်းနှစ်သိမ့်ဆွေးနွေးပေးခြင်းမှုရာများကိုပြုလုပ်နိုင်အောင်ကိုရရှင်လမ်းဖွင့်ပေးတော်မူပါယောဂဗျာရဲ့ဖြစ်စီနှိမ့်ဆက်မှုကိုဆက်လက်ခံနေရတဲ့လူနာများအတွက်အထူးဆုတောင်းနေအချို့လူနာများဟာလက္ခဏာမပြဘူးအချို့လူနာများဟာတော်ရုံတန်ရုံလက္ခဏာများပြပြီးတော့အိမ်မှာပဲကုသခံယူနေတဲ့မိသားစုများရှိတယ်လို့ကိုရရှင်ယောဂပြင်းထန်စွာခံစားနေရသောလူနာများတခြားယောဂဗျာဇိုးများနဲ့တွဲပြီးတော့ဖြစ်နေတဲ့လူနာများရှိပါတယ်တကယ်ပဲအရေးပေါ်ကုသမှုကိုလိုအပ်နေတဲ့အခါမှာကိုရရှင်စေကုသမှုကိုခံယူနိုင်အောင်ကိုရရှင်လမ်းဖွင့်ပါအိုးဘာဖျားသခင်မြောင်များစွာသောအဖွဲ့အစည်းများကိုရရှင်စေယုံများစေပေကံများကိုရှင်ဖဖျားခင်ဆရာဝန်ဆရာမများနဲ့အတူကိုရှင်စေတနာဝန်ထမ်းများပေးလူကြသောသူများအားလုံးကိုကောင်းချီးပေးပါယောဂဖြစ်စီနှုတ်ကိုခံနေရသောလူနာများကိုယေရှုခရစ်တော်၏နာမတော်ဖြင့်တိုးတီးယခုပင်လင်ကျမ်းမာရတဲ့အခွင့်ကိုပေးပါစီဂျိုတွေးတိုးကင်ဆာယောဂနဲ့ပူးတွဲပြီးတော့ဖြစ်ပေါ်နေတဲ့အခြေအနေများတကယ်ပဲပြင်းထန်စွာခံစားနေရသောလူနာများပေါ်မှာကိုရရှင်ယေရှုခရစ်တော်၏လက်တော်ကိုအုံမိုးယခုပင်လင်ပျောက်ကင်းရတဲ့အခွင့်ချမ်းသာရတဲ့အခွင့်ကိုပေးပါကိုရောပဲတတ်နိုင်တယ်ဘယ်သူမှမတတ်နိုင်တဲ့ရာကိုရောတတ်နိုင်တဲ့အတွက်ကြောင့်ကိုရောကိုပဲဆုတောင်းပါတယ်ကိုရရှင်ကျမ်းမာခြင်းပဂတိကိုရရှိစေပါ။အိုးဘာဖျားသခင်စေပစ္စည်းများဖြစ်စည်းတဲ့အခါမှာပုံမ၍
ကောင်းမွန်လာတဲ့အတွက်ကျေးဇူးတော်ချီးမွမ်းတဲ့အောက်ဆီဂျင်ရရှိဖို့အတွက်စက်ရုံများမှာအောက်ဆီဂျင်များကိုထုတ်ပေးနေတဲ့အခြေအနေများလည်းရှိလာတဲ့အတွက်ကျေးဇူးတော်ချီးမွမ်းတယ်ခရစ်ယာန်ဖခင်သခင်အောက်ဆီဂျင်လိုအပ်တဲ့အခါမှာရှူဖို့နဲ့မလိုအပ်ဖက်နဲ့ရှူခြင်းမှာကွဲကားပါကိုခရစ်ယာန်အိမ်များမှာစေကူတာမှုကိုခံယူနေတဲ့အခါမှာလိုအပ်တဲ့ဆေးကိုလိုအပ်တဲ့အချိန်မှာရရှိနိုင်ဖို့ဆေးရုံများဆေးပေးကမ်းများမှာလည်းလိုအပ်တဲ့ဆေးပစ္စည်းများရရှိနိုင်ဖို့အတွက်ကိုတကယ်ပဲသမီးတို့ဆုတောင်းနေကိုရောပေးနိုင်တယ်ဆိုတာယုံကြည်တယ်သူ့နေရာနဲ့သူအသုံးပြုဖို့သူလက္ခဏာနဲ့ယောဂလက္ခဏာနဲ့ကိုက်အောင်စေကူတောင်းမှုခံယူနိုင်ဖို့ကိုရရှိဆရာဝန်ဆရာမများကိုဉာဏ်ပညာပေးပါဆုံးဖြတ်ချက်မှန်ကန်ဖို့နဲ့လူနာများတကယ်ပဲပြန်လဲကောင်းမှုဖို့အတွက်ကိုထူးဆုတောင်းပါတယ်ကိုရောအဘဘုရားသခင်ကိုရရှိမြန်မာနိုင်ငံအနေနဲ့ COVID-19 ယောဂကာကွယ်ဆေးထိုးနှံမှုလုပ်ငန်းစီစဉ်များစတင်လောက်စားရရက်ွက်တွေထဲမှာထိုးပေးတဲ့အတွက်ကြောင့်ကျေးဇူးတော်ချီးမွမ်းနေကိုရောဤဆေးများပုံမွေရောက်ရှိလာဖို့ခရစ်ယာန်ဖခင်သခင်ကိုရရှင်လမ်းဖွင့်တော်မူပါတကယ်ပဲလိုအပ်တဲ့သူတွေအများဆုံးဆေးထိုးနိုင်ဖို့အတွက်ကိုရရှင်ကိုပဲတောင်းခံတယ်ကိုရရှင်3.3ရာခိုင်နှုန်းကျွမ်းချမှုနိတိတဲ့အနေငယ်ပုံမွေများလွှမ်းခြုံမှုရှိနေတဲ့ကာလမှာကိုရရှင်ဖခင်ကိုရောမြောင်များစွာသောသူများယောဂဗျာမှာကာကွယ်ဖို့ရန်အတွက်ကာကွယ်ဆေးများရရှိဖို့ကိုရရှင်ကောင်းမွန်စွာတိုးထားဖို့ကောင်းမွန်စွာလိုအပ်တဲ့လူတွေကိုထိုးနှံဖို့စနစ်တကျဆောင်ရွက်နိုင်ဖို့အတွက်ကိုထူးဆုတောင်းပေးပါဆောင်ရွက်နေတဲ့တာဝန်ရှိသူများအားလုံးပေါ်မှာကိုရရှင်စောင့်ရှောက်ရကောင်းချီးပေးပါကြောက်ရွံ့ရမထိုးရဲဖြစ်နေတဲ့ထိုးရမလားမထိုးရမလားဖြစ်နေတဲ့လူတွေကိုလည်းယခုမှပြင်နေဆုတောင်းပေးပါရဲ့ကိုရောငြိမ်သက်ခြင်းရဲ့အရှင်စိတ်ငြိမ်သက်ခြင်းကိုပေးပြီးတကယ်ပဲကိုရှင်ဖဗျာဆုံးဖြတ်ချက်မှန်ကန်ပြီးတော့ quality ကောင်းတဲ့ vaccine ကိုရရှိနိုင်ဖို့အတွက်ကိုထူးဆုတောင်းရစက်ကပ်ပါရဲ့ကိုရောအိုးဖဗျာသခင်ယခုခါမှာထွက်ပြေးသိမ်းရှောင်နေရသောသူများပုံနေရသောသူများကြောက်ရွံ့နေသောသူများအများများရှိပါတယ်လူငယ်များလည်းရှိပါတယ်တိုက်ဆုံးရှုံးသွားတဲ့လူငယ်များကိုတတိရတယ်ခရစ်ယာန်ဖခင်သခင်လူငယ်တွေ10ကျော်တဲ့အရွယ်20ကျော်30ကျော်အရွယ်တွေအထိရောက်ရှိဖို့သူတို့မိဘများဟာယင်းနှိမ့်မြုံနှံမှုအများကြီးဆောင်ရွက်ရပါတယ်ကိုရောဤအသက်တစ်ချောင်းတရောက်စီရဲ့ဘဝဟာတမိုးရှိပါတယ်ခရစ်ယာန်ဖခင်သခင်မြန်မာနိုင်ငံမှာရှိတဲ့လူငယ်များအားလုံးကိုခရစ်ယာန်လွှမ်းခြုံရေးဆုတောင်းပေးပါတယ်ခရစ်ယာန်ရှိတဲ့နေရာမှာခရစ်ယာန်ကောင်းကြီးပေးပါကွယ်ကပါစောင့်ရှောက်ပါခြောက်ချားနေသောစိတ်ကြောက်ရွံ့နေသောစိတ်ခရစ်ယာန်ဖခင်သခင်ရှုပ်ထွေးပြီးတော့အမှားလားအာဓမ္မနဲ့ဓမ္မကိုခွဲခြားဖို့ခက်ခဲနေတဲ့လူငယ်များရှိပါတယ်စိတ်တကြသောလူငယ်များကိုခရစ်ယာန်ပိုက်ထွေး၍ခရစ်ယာန်နှစ်သိမ့်မှုကိုပေးပါသူတို့ရဲ့မိဘများသူတို့တငယ်ချင်းများသည်လည်းတယောက်ကိုတယောက်ဖေးမခြင်းနားထောင်ပေးခြင်းခရစ်ယာန်နှစ်သိမ့်ဆွေးနွေးပေးခြင်းမိဘများလည်းတအားအရေးကြီးပဲကိုရောသူတို့ရဲ့လူငယ်များဆုံးရှုံးသွားတဲ့မိဘတွေကိုလည်းနှစ်သိမ့်ပေးတော်မူပါအဖဖသခင်အတူတူမနေရဘဲနဲ့ထွက်ပြေးတိမ်းရှောင်နေတော့သူများပုံနေတော့သူများခရစ်ယာန်ဖဖသခင်ဖန်စီချုံနှံမှုကိုခံရတော့သူများရှိပါတယ်ခရစ်ယာန်ဖဖသခင်သူတို့ရဲ့မိသားစုများကိုလည်းခရစ်ယာန်ခွန်အားပေးပါဆုတောင်းခြင်းဟာမမြင်ရတော့ယုံကြည်ခြင်းဟာမမြင်ရသေးတော့အရာကိုမျက်မှောက်ပြုခြင်းဖြစ်တယ်လို့ကျမ်းစာဆိုတဲ့ဒီအတိုင်းသမီးတို့ဒီယုံကြည်ပါရဲ့ကိုရောကိုပဲအားကိုးရကိုရောဒီတေခြင်းမှန်ကိုအောင်မြင်တဲ့ဘုရားသခင်ဖြစ်တယ်တေသူကိုရှင်ပြန်ထမြောက်စေတဲ့ဘုရားဖြစ်တယ်ချုံနှောင်သားသောသူများကိုလွတ်ငြိမ်းချမ်းသာခွင့်ကိုပေးနိုင်တဲ့အရှင်ဖြစ်တဲ့အတွက်ကြောင့်ခရစ်ယာန်ဖဖျားကိုပဲတောင်းခံတယ်ကိုရောခရစ်ယာန်ဖဖျားကွယ်ကာပါဆောင်းရှောင်းပါယောဂဗျာဇိုးများမှာကွယ်ကာတည်တာမကခရစ်ယာန်အနာတရားဖြစ်ခြင်းအသက်ဘေးမှလွတ်ကင်းဖို့အတွက်ဆုတောင်းတယ်ကျမ်းစာမှာခရစ်ယာန်ဂတိတော်ရှိတဲ့အတိုင်းခရစ်ယာန်တောင်းရင်ပေးတဲ့ဘုရားဖြစ်တယ်ခရစ်ယာန်အချိန်ကခရစ်ယာန်အလိုတော်နဲ့အညီတောင်းတဲ့ကောင်ခရစ်ယာန်ပေးနိုင်တယ်ဆိုတာသမီးတို့ယုံကြည်တဲ့အကြောင်းခရစ်ယာန်ဖပါးစာဝန်နေခက်ခဲနေသောမိသားစုများအလုံးလည်းမဖြစ်နေသောမိသားစုများအလုံးလုံးရခက်ခဲပြီးတဲ့ခါကျတော့စီပွားရေးအကျက်သေးကြားရောက်နေတဲ့မိသားစုများအားလုံးအတွက်ဆုတောင်းပေးပါရကိုရောနေ့ရက်အစဉ်တိုင်းစားဖို့
အိတ်ဖို့နေဖို့ပေးထားတဲ့အတွက်ကြောင့်ကျေးဇူးတော်ချီးမွမ်းတယ်လို့အခက်အခဲတွေ့နေရတဲ့မိသားစုတွေကိုလည်းဝေငှပေးနိုင်အောင်လို့ရှင်သမီးတို့ကိုအသုံးပြုပါမြောက်များစွာသောသူများအရှံပေရှိသောမိသားစုများဒီမရှိသောသူများကိုဝေငှနိုင်အောင်လို့ရှင်လမ်းဖွင့်ပေးတော်မူပါအသက်ရှင်နေရခြင်းကိုတကယ်ပဲကျေးဇူးတော်ချီးမွမ်း၍ပျော်ရွှင်ဝမ်းမြောက်ရတဲ့အခွင့်ကိုပေးပါကိုရရှင်ဖဖရားတခင်အသက်ရှင်ခြင်းဟာကိုရရှင်၌မျှော်လင့်ခြင်းရှိတယ်ကိုရရှင်ရဲ့ဝိညာဉ်တော်၌မျှော်လင့်ခြင်းရှိတယ်ဤအရာများအားလုံးဒီတနေ့စံလို့ရှင်ကြော်လွှားအောင်မြင်မယ်ဆိုတာယုံကြည်တဲ့ယေရှုဖခင်၏နာမတော်မြည်ပြု၍ယိုသေးစွာဆက်ကဆူတောင်းအနာကြပါသည်ဖဖရား အာမ အာမ င် င် ကျေးဇူးရှင်သာရဘလက်စွာဘုရားဒီနေ့သားတို့အတူတူကတူဝင်ချစ်ကြ၍ဆုတောင်းတဲ့အခါမှာရွှေပြည်သာ MCC နဲ့ချစ်မြတ်တာ Oasis Foundation ကိုပေါင်းစည်းပြီးတော့မှ COVID Treatment Center လို့ပြောတဲ့ COVID ယောဂရှိတဲ့သူများကိုပြုစုဖို့အစိုးရစီမှာခွင့်တောင်းထားတာရှိတယ်ပြင်ဆင်နေတာရှိတယ်ကိုရဘုရားဒီအစီအစဉ်ဒီကိုရရှင်အစပြုတဲ့အစီအစဉ်လို့ယုံကြည်တဲ့ကိုရရှင်ရဲ့ဒါမီကိုရရှင်ရဲ့မှုတော်ဆောင်များကိုရရှင်ရဲ့ရွေးချယ်ထားတဲ့သူများကဆောင်ရွက်သွားမယ်အတိုင်းကိုရရှင်ဖျားဥဆောင်ပြီးအစဉ်ပြေစီတော်မူပါပမိတ်များကိုခွင့်ပြုချက်များကိုရယူမကကိုရောတကယ်တမ်းလူကောင်းလူတော်တကယ်တမိုးရှိတဲ့ဆရာဝန်ဆရာမ nurses များမှာဆက်ပြီးအလုပ်သမားများအားလုံးကိုရနိုင်ဖို့အကောင်းကြီးပေးတော်မူပါကောင်းမွန်စွာနဲ့ပြုစုပြီးကိုရရှင်ရဲ့ဘုန်းတော်ထင်ရှားဖို့ဖြစ်စေပါကောင်းမွန်စွာနဲ့ပြုစုပြီးကိုရရှင်ကောင်းမြတ်ခြင်းကိုရရှင်မြတ်တာတော်ကိုခံစားသွားနိုင်ဖို့ဖြစ်စေတော်မူပါကောင်းမွန်စွာနဲ့ပြုစုရင်းနဲ့ကိုရရှင်ဖျားခင်အလိုတော်ပြည့်စုံပါစေအောက်ဝေရအောင်မြင်ခြင်းကိုဒါလိုမျှော်လင့်ပါတယ်ကိုရရှင်ဖျားတနာတော်ပါတခင်ယေရှုခရစ်တော်၏နာမတော်၌ဆုတောင်းစကတောင်းလျှောက်ကြပါရပါဗျာ အာမင် ဆက်လက်ပြီးတော့မှကျွန်တော်ဆုတောင်းရမယ့်အကြောင်းဟာကျွန်တော်တို့ရဲ့တိုင်းပြည်ဖြစ်ပါတယ်ကျွန်တော်ရဲ့တိုင်းပြည်ကြီးမှာဒီနေ့ဆိုရလို့ပြောတဲ့အုပ်စုတော်သူများရှိကြတယ်ဒီနေ့မှာပြည်မှာအလိုတော်ရှိတဲ့အဆိုရအုပ်စုတော်ကိုဆုတောင်းပေးဖို့လိုပါတယ်ဖျားခင်အလိုတော်ရှိတဲ့အဆိုရကြီးပြည်သူပြည်သားများကိုချစ်တဲ့အဆိုရကြီးတိုင်းပြည်ရဲ့တိုးတက်ဖို့အတွက်ဆုတောင်းတဲ့အတိုင်းတိုးတက်ပြီးတော့မှဖွံ့ဖြိုးပတ်ဝန်းကျင်ရဲ့နိုင်ငံများကိုကောင်းကြီးဝင်လာတဲ့သူများဖြစ်ဖို့ဆုတောင်းပေးဖို့လိုပါတယ်ဒီတိုင်းပြည်ဟာကောင်းကြီးမင်္ဂလာကိုခံစားရပြီးကောင်းကြီးမင်္ဂလာဝင်ရတဲ့တိုင်းပြည်ဖြစ်ဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ခရစ်ယာန်တွေကအရေးကြီးနေပြီကျွန်တော်ရဲ့ဆုတောင်းတာဟာဘုရားသခင်ရှိတော်မှာနာညာမှုဖြစ်တယ်ကျွန်တော်ခဏပြောခဲ့တဲ့အတိုင်းပဲဘုရားသခင်ရဲ့ကိုယ်စားလှယ်များကျွန်တော်တို့ဖြစ်တဲ့အတိုင်းဘုရားသခင်တည်တံ့ဖြစ်တဲ့အတိုင်းဒီနေ့ကျွန်တော်တို့ဒီဘုရားသခင်ဘက်ကိုဆုတောင်းတဲ့အခါမှာလဲတိုင်းသူပြည်သားများရဲ့ကိုယ်စားလှယ်ဖြစ်တယ်သူတို့ကိုယ်စားကျွန်တော်တို့တောင်းနေတာဖြစ်တယ်ကျွန်တော်တို့ရဲ့တိုင်းပြည်ကြီးအစဉ်ပြေရပါမည်အကြောင်းပြည်သူပြည်သားများအစဉ်ပြေရပါမည်အကြောင်းငြိမ်းချမ်းခြင်းနဲ့ကြွယ်ဝခြင်းနဲ့ကိုရောရှင်အလိုတော်နဲ့အညီတွေ့တဲ့ဖို့ကျွန်တော်တို့စတောင်းပြီးတောင်းရှိရေးကြည့်တယ်။ပါဝင်ဖို့ရေးကြည့်တယ်။မှန်ကန်စွာရှက်တည်သွားဖို့ရေးကြည့်တယ်။ဒီနေ့ဘုရားခင်တော်နဲ့ညီကောင်းဆုံးသွားနိုင်ဖို့အသင်တော်ဟာအရေးကြီးပါတယ်။ဆုတောင်းခြင်းဟာတိတ်ကိုတန်ဖို့ရှိပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ရှေ့ဦးစွာကျွန်တော်တိုင်းပြည်ကြီးအတွက်စတောင်းပေးရအောင်နော်။ကျေးဇူးရှင်ပါကိုရရှင်ဘုရားခင်မြန်မာပြည်ကိုချစ်တဲ့ဘုရားခင်ဖြစ်တယ်။ဒီနေ့မြန်မာပြည်မှာဖြစ်နေတဲ့အကြောင်းအရာတွေလည်းပဲကိုရရှင်သိတာကိုရောရှင်ကျွန်တော်တို့တဲ့ပုံသိတာဖြစ်တယ်ကိုရောဒီနေ့ကျွန်တော်ရဲ့ကိုရောရှင်ရှိတော်မှာမှန်ကန်နဲ့လုပ်နေတဲ့သူများကိုတန်ဖိုးထားတာဖြစ်ပါတယ်မကန်လုပ်နေတဲ့သူများကိုလည်းကိုရောဘုရားလက်တော်ကိုအပ်တယ်ကိုရောဘုရားခင်ကြီးစီရင်ပိုင်တော်အရှင်ဖြစ်တဲ့အတိုင်းကိုရောရှင်လက်တော်ကိုအပ်ပါတယ်ကိုရောဘုရားခင်စီရင်တော်မူပါကိုရောရဲ့အလိုတော်ပြည့်စုံပါမည်အကြောင်းကိုရောရှင်အကောင်းဆုံးပြုတော်မူပါကိုရောမကန်လုပ်နေတဲ့လူတွေအတ္တမဆန်တဲ့လူတွေကိုရှင်မကြိုက်ပါဘူးအတ္တမလမ်းကိုရှင်မကြိုက်ပါဘူးကိုရောရှင်ဘုရားဒီနေ့မှန်ကန်တဲ့လမ်းကိုတွားနိုင်ဖို့ဖြစ်စေပါကျေးဇူးရှင်ထာဝရဘုရားမြတ်စွာဘုရားတိုင်းသူပြည်သားများရဲ့စံတကိုရောရှင်ကိုပြောနေကြတဲ့အရာတွေကို
ကိုရရှင်တိပါတယ်သူတို့ရဲ့စံတမ်းများကိုပေါ်ထုတ်နေကြတဲ့ຢာတွေကိုရရှင်တိပါတယ်စံတပြည့်ရပါမိချောင်းကောင်းချီးပေးပါကိုရရှင်ပါဒီနေ့အတူတူကဆုတောင်းပေးပါတယ်ကိုရောအောင်ဆန်းစုကြည်မှဆိုင်ပြီးဝင်းနေလို့ကိုရရှင်ပါအခြားသောခေါင်းဆောင်များထောင်ထဲမှာအချင်းခံရတယ်အချုပ်ခံရတယ်အိမ်မှာဘယ်မှမထွက်ရဘူးဆိုတာမျိုးနဲ့အချုပ်တွေကြာကြတယ်ကိုရရှင်ပါတရိယာတော်ပါကိုရရှင်ပါဒီလိုမျိုးဒုက္ခရောက်နေတဲ့အချင်းဆောင်တွေမှာရှိနေကြတဲ့ဒီတိုင်းကိုတရိယာတော်ပါမမှန်မကန်ပဲနဲ့အခခံနေရတဲ့သူတွေလည်းရှိကြတယ်ကိုရောတရိယာတော်ပါကိုရောရှောင်ပြေးနေရတဲ့သူတွေလည်းရှိကြတယ်ကိုရောပုံနေကြတဲ့သူတွေလည်းရှိနေကြတယ်ကိုဒုက္ခကြတဲ့မှာဘာဖြစ်လာမလဲမသိပဲနဲ့စိုးရိမ်ကြောက်ကြမှုတွေနဲ့ရှိနေတဲ့သူတွေအများကြီးရှိကြတယ်ကိုရောတရားတော်ပါတိုင်းပြည်ကိုအုပ်ချုပ်နေသူများကိုကိုရရှင်ဖျားခင်ဒီနေ့ရွေးတော်ပါကိုရရှင်လူတော်နဲ့ညီတိုင်းပြည်အုပ်ချုပ်မဲ့အစိုးရကောင်းကိုပေးတော်ပါကိုရရှင်ပါဒီနေ့ကိုရရဲ့လမ်းပြမှုအောက်မှာကိုရရှင်ဖျားခင်တကူတော်အောက်မှာကိုရရှင်ဖျားခင်ရဲ့မဆာခြင်းအောက်မှာအကောင်းဆုံးဖြစ်ပါစေပါကိုရရှင်ဒီကောင်းရောက်မြေကြီးပေါ်မှာဆင်းပိုင်တော့ရှင်ဖြစ်ပါလေကျွန်တော်တို့အတူရှိသောကိုရရှင်ဒီလောကမှာရှိသောသူတွေထက်စာရမဏမဆိုင်ကိုရောဘယ်လူသားမဆိုကိုရရှင်ရှိတော့ဘာမှမဟုတ်ဘဲနဲ့ကျွန်တော်တို့အတူရှိသောကိုရရှင်ဒီသူတွေကြီးမြတ်တဲ့ဖရားဖြစ်တယ်ဒါကြောင့်မို့ကိုရရှင်လက်တော်အမှန်နဲ့ကိုရရှင်ပြုလို့ပါအော်ဝေယပြုလို့ပါကိုရရှင်ဘုရားခေါင်းဆောင်ကောင်းများကိုရွေးထုတ်ပြီးလို့ပါကိုရရှင်ဘုရားခင်ချီးမြှောက်ပြီးဒီနေ့အစိုးရကောင်းဖို့ပြီးတော့ပါမြန်မာပြည်သူပြည်သားများအကျိုးကိုခံစားပါမိကြောင်းအစိုးရကောင်းလို့ပါလေမာစာလို့ပါတမမှန်ကန်တဲ့အတ္တမအမှုကိုမပြုဘဲနဲ့ဒီနေ့မင်းချခြင်းနဲ့မေတ္တာနဲ့ဂရုဏာနဲ့အကောင်းဆုံးလှုပ်ဆောင်နေတဲ့သူများကောင်းဆောင်များကိုကိုရရှင်ဘုရားခင်အလိုတော်နဲ့ညီရွေးကောက်တော်ပါအလိုတော်ပြည့်စုံပါစေပါဗျာမြန်မာပြည်ကြီးကိုတနာတော်ပါမြန်မာပြည်သူပြည်သားများရဲ့ဆုတောင်းတော်နာကြတော်ပါအထူးသဖြင့်မြန်မာပြည်သူပြည်သားများထဲမှာကိုရောရှင်ကိုယုံကြည်တဲ့ကိုရောရှင်ရွေးကောက်ထားတဲ့အသင်းတော်ရှိပါတယ်ကိုရောရဲ့အသင်းတော်ဒီအလိုတော်နဲ့ညီမှန်ကန်စွာပြောဆိုနိုင်ဖို့အလိုတော်နဲ့ညီမှန်ကန်စွာအသက်ရှင်ပြသွားနိုင်ဖို့အလိုတော်နဲ့ညီမှန်ကန်စွာရရစွာမေတ္တာနဲ့ရှင်လင်းသောစိတ်နဲ့တကောပါသောစိတ်နဲ့အကောင်းဆုံးရည်တည်သွားသောအသင်းတော်ဖြစ်မိကြောင်းကောင်းချီးပေးပါဒီနေ့ကိုရရှင်ဖဗျာဒါလိုဆုတောင်းပါတယ်ခေါင်းဆောင်ကောင်းများကိုလည်းအသင်းတော်မှာကိုရရှင်ပြီးတော့ပါတကယ်ကိုရရှင်ကိုချစ်တဲ့ခေါင်းဆောင်ကောင်းများပြီးတော့ပါကိုရရှင်ကျွန်တော်တို့ကိုတိတ်ချစ်တယ်ဆိုတာကိုသိပြီးတော့မှကိုရရှင်ကျွန်တော်တို့ကိုချစ်တယ်လို့ပြန်ချစ်နိုင်တဲ့ခေါင်းဆောင်ကောင်းများကိုရရှင်ကအစေခံနိုင်တဲ့ခေါင်းဆောင်ကောင်းများလူသားများအကျိုးအတွက်ကိုဆောင်ရွက်တဲ့ပုံစံကောင်းကိုပြတဲ့ခေါင်းဆောင်ကောင်းများကိုအသင်းတော်မှာလည်းကိုရရှင်ပြောခင်ပြီးတော့ပါမာစာတော်ပါဒီနေ့ကိုရရှင်ပါအသင်းတော်ခေါင်းဆောင်များစွာဆုံးရှုံးသွားတာယောဂဗျာဆိုးကြောင့်တော်ကောင်းကိုရောဒီဆိုရရဲ့နှိမ့်ဆက်ခြင်းကြောင့်တော်ကောင်းဒါလိုသိထားမိပါလေကိုရရှင်ပါဒီလိုမျိုးအသစ်ပြန်လဲတက်လာတဲ့အခါမှာအသစ်တော်ခေါင်းဆောင်များလို့ဒီလည်းပဲအလိုတော်နဲ့ညီရွေးကောက်ခြင်းကိုခံရပြီးတော့မှအလိုတော်နဲ့ညီမှန်ကန်စွာနဲ့သူတို့ဒီဥဆောင်သွားပါမိကြောင်းကောင်းချီးပြီးတော့ပါကိုရောအသင်းတော်မှာဟန်ဆောင်တော်သူများမလို့ချင်ပါဘူးကိုရရှင်ပါအပေါ်ရန်ကြောနဲ့ကိုရောငွေရည်ချင်းအတွက်လုပ်နေတဲ့သူများမလို့ချင်ပါဘူးကိုရောတကယ်ကိုရရှင်ကိုချစ်ကိုရရှင်မြတ်တာကိုသိရမှာကိုရရှင်ကိုပြန်လဲချစ်ပြီးတော့မှကိုရရှင်ရဲ့တကူတော်အောက်မှာငါဘုခေါင်းနဲ့ပြည့်စုံသောခရစ်တော်နဲ့ငါဒီအရာခတ်သိမ်းကိုတက်ဆွမ်းနိုင်လို့ပြုခံယူပြီးတော့မှကိုရောဂျေဇူးတော်မှာဂျေဇူးတော်မှာတသမတ်တဲ့ရက်တည်သွားတဲ့သူများဖြစ်စေလို့ပါတမန်တရားကိုသိပြီးတော့မှတမန်တရားအတိုင်းဟောပြောတဲ့တမန်တရားတိုင်းတုံ့တင်တဲ့ကိုရရှင်နှုတ်ကပတ်တော်အတိုင်းနှုတ်ကပတ်တော်ပြောတဲ့အတိုင်းတုံ့တင်တဲ့ဟောပြောတဲ့ဒါတမီးများကိုကိုရရှင်ရွေးချယ်ပြီးဒီနေ့အုပ်စိုးစီတော်ပါအသင်းတော်ကြီးဒီကိုရရှင်အလိုတော်ကိုမြန်မာပြည်မှာပြည့်စုံရပါမိကြောင်းတစားပလာကောင်းနေတဲ့ဆက်လေးအသုံးပြုတော်မှာမကောင်းသောလူစုမကောင်းသောအချင်းစုမကောင်းမှုအမျိုးမျိုးပြီးမှလည်းအသင်းတော်ကြီးကိုကွယ်ကာပေးပါနှင်းချခြင်းနဲ့တရားလက်ချက်ကိုတံပိုးထားပြီးတော့မှတရားလက်ချက်ကိုမြတ်တာထားပြီးတော့မှကိုရောရှင်အလိုတော်နဲ့ဒီကိုရောရှင်စိတ်နှလုံးကိုရပြီးတော့မှနှင်းချခြင်းနဲ့
ဆက်လက်ပြီးတော့မှအမှုတော်မှာပါဝင်သွားတဲ့သူများဖြစ်စေတော်မူပါကိုရရှိအဖျားကိုရရဲ့အသင်းတော်ကိုကိုရရှိပြပြန်လည်တန်ရှင်းစင်ကြယ်စေတော်မူပါကိုရရှိအသင်းတော်ကိုကိုရရှိလူတော်နဲ့ညီအသက်ရှင်သွားနေတာဖြစ်စေတော်မူပါနိုးကြတဲ့တိုးပွားတဲ့အသင်းတော်ဖြစ်စေတော်မူပါကိုရရှိဝိညာဉ်တော်နဲ့နိုးကြတဲ့အသင်းတော်ဖြစ်စေပါကိုရရှိနဲ့နိုးကြပြီးတော့မှကိုရရှိတကိုးတော်အောက်မှာအောင်မြင်စွာအသက်ရှင်တဲ့အသင်းတော်ဖြစ်စေတော်မူပါဥဆောင်နေတဲ့အသင်းတော်ဖြစ်စေတော်မူပါမြမပြည်ကြီးကိုကောင်းကြီးခံစားနိုင်ဖို့ဖြစ်တယ်မြမပြည်ကြီးကိုထာဝရကောင်းကြီးမင်္ဂလာကိုရောကပြည့်ကျေးဇူးမြမပြည်သူပြည်သားနဲ့ခံစားပါမိကြောင်းကျွန်တော်တယောက်ရှိလို့ကိုရောရှင်အသင်းတော်ကြီးကိုအသုံးပြုလို့ပါအထူးသဖြင့်ကိုရောဖျားဒီနေ့ဆုတောင်းပါတယ်ကိုရောရဲ့အသင်းတော်ကြီးဒီနေ့မြမပြည်မှာကိုရောရှင်စေလွတ်ထားတဲ့အတိုင်းပဲကိုရောရဲ့အလိုတော်ဒီမြမပြည်၌ပြည့်စုံမပြီးကြောင်းအသုံးပြုလို့ပါအမှုတော်ဆောင်များအနေနဲ့အသုံးပြုလို့ပါနိုင်ငံရေးသမားများအနေနဲ့အသုံးပြုလို့ပါစီးပွားရေးသမားများအနေနဲ့အသုံးပြုလို့ပါကိုရောဆရာဆရာမများအနေနဲ့ဆရာဝန်များအနေနဲ့ကိုရောဖျားဒီနေ့နေရာတိုင်းမှာကိုရောရှင်အသုံးပြုလို့ပါကိုရောရဲ့ပုံတော်ထင်ရှားပါစေကိုရောရဲ့အလိုတော်ပြည့်စုံပါစေနောက်အောင်ပေါ်ရာဘုရားပြုလို့ပါဒါတို့တောင်းပန်ကြံစီတာတဲ့ဒါ၍ထူးခြားစွာပြုမယ်ဆိုတာယုံကြည်တဲ့ကျေးဇူးတော်ပေါင်းကိုချီးမွမ်းပြီးဆုတောင်းဆက်ကအပ်နိုင်ကြပါလေအဖထာဝရမြတ်စွာဘုရားအာမင်ခုချိန်မှာတော့ယေရှုအံ့ဖွယ်မေတ္တာကျိုးဆိုတဲ့ဓမ္မသခင်ကိုသူတစ်ပတ်တီးဆိုကြွေးကြပါစို့တိမချင်းအမစွမ်းရင်တော့ဘုရားသခင်ကြီးတဲ့ချင်းဒီခရစ်တော်ယေရှုအဖြစ်သင်တို့၏စိတ်လုံးများကိုကွယ်ကာဆောင်ရှောင်ပါစေတော့
နန္ဒဂိုရှင်ထာဝရဘုရားဖြစ်တော်မူသောခမည်းတော်သားတော်တန်ရှင်းသောဝိညာဉ်တော်ထံမှကောင်းကြီးမင်္ဂလာမြင့်တဲ့ခြင်းစုကျေးဇူးပေါင်းတို့သည်ဒီနေ့ဝိပုကိုယ်ကိုယ်ရဲ့ဆုတောင်းနေကြတဲ့ကျွန်တော်တယောက်စီပေါ်၌တက်ရောက်ပြီးကာလအစဉ်ထာဝရတည်ရှိတည်နေပါစေသော အာမင်ဘုရားခင်ကောင်းကြီးပေးပါစေဘိုင်ဘိုင် ကျေးဇူးတော်ချီးမွမ်းလက်အားလုံးကိုဘုရားရှင်ဆက်လက်တုံ့ပြုဖို့ထောက်ခံပါတယ်ဘုရားရှင်ကောင်း